ီတောင်စုမြန်မာနိုင်ငံတော်ကျေးဇူးပြုသားအပေါင်းရှင်2019ခုနှစ်ဒီဇင်ဘာလ17ရက်နေ့ပြီးခဲ့တဲ့ဗုဒ္ဓဟူးနေ့အပြည့်ပြည့်ဆိုင်ရာတရားရုံးတော်ရှေ့မှောက်ရှောက်လဲရဲ့ချိန်မှာကျမအနေနဲ့ပြည်တော်စုသမ္မတမြန်မာနိုင်ငံတော်ရဲ့ကိုယ်စားလှယ်ဖြစ်တက်ရောက်ရတာကိုဂုဏ်ယူကြောင်းပြောကြားခဲ့ပါတယ်။တရားရုံးတော်မှာကျမတို့နိုင်ငံတော်ကိုကိုယ်စားပြုပြီးတက်ရောက်ခဲ့ခြင်းဟာကျမနဲ့ကျမတို့ကိုယ်စားလှယ်အဖွဲ့အတွက်အမှန်တကယ်ပဲဂုဏ်ယူစရာဖြစ်ပါတယ်။တချိန်ထဲမှာပဲအလွန်လေးနက်တဲ့တာဝန်တရားလည်းဖြစ်ပါတယ်။ဂမ်ဘီယာနိုင်ငံကကျမတို့မြန်မာနိုင်ငံအပေါ်အလွန်ဆိုးရတဲ့လူမျိုးပြုံးတိမှုနဲ့တရားဆွဲဆိုထားခြင်းဖြစ်ပါတယ်။ကျမတို့နိုင်ငံရဲ့ဂုဏ်သိက္ခာကျမတို့ပြည်သူလူကြီးလူထုတရားလုံးရဲ့မျှော်လင့်ချက်တွေနဲ့ကျမတို့ပြည်ထောင်စုကြီးရဲ့အနာဂတ်တာမကနိုင်ငံတကာအသိုက်အဝန်းရဲ့မိသားစုဝင်နိုင်ငံတိုင်းနိုင်ငံအနေနဲ့ကြေပြွန်ရမယ့်တာဝန်ဝတ္တရားတွေကိုစိတ်တွင်အစဉ်ဆွဲမြဲလျက်ကျမတို့မြန်မာကိုယ်စားလှယ်အဖွဲ့အနေနဲ့တာဝန်တွေကိုကိုယ်စွမ်းညာစွမ်းရှိသမျှအစွမ်းကုန်ကြိုးပမ်းဆောင်ရွက်ခဲ့ပါတယ်။ကျမတို့ရဲ့အန်တီမာရည်မှန်းချက်ဖြစ်တဲ့နိုင်ငံအတွင်းမှာရှိကြတဲ့အတိုက်ဝိုင်းတွေအားလုံးကြားမှာရေရှည်တည်တံ့ခိုင်မြဲတဲ့ငြိမ်းချမ်းရေးနဲ့တဟဇာတရှိရေးကိုမျက်ခြေပြတ်မခံဘဲရိုးသားဖြောင့်မှခြင်းတရားဥပဒေစိုးမိုးရေးကိုလေးစားလိုက်နိုင်ခြင်းတို့အပေါ်ခိုင်ခိုင်မာမာရည်တည်ဖြေပခဲ့ပါတယ်။ကျမတို့ရဲ့ဥပဒေအဖွဲ့အနေနဲ့လဲကျမတို့အလေးထားစဉ်းစားရတဲ့ကိစ္စရာများနဲ့ကျမတို့ရဲ့မျှော်လင့်ချက်တွေကိုကောင်းစွာနားလည်ထားကြပါတယ်။ကျမတို့ဥပဒေပညာရှင်တွေရဲ့ထူးချွန်ပြောင်ပြောင်းလှတဲ့ဥပဒေပညာဆိုင်ရာကြွန့်ကျင်မှုတရားမျှတမှုအပေါ်တက်ဝင်ယုံကြည်မှုနဲ့ကျမတို့အမှုကိစ္စအပေါ်စေတနာထားဆောင်ရွက်ခဲ့မှုတွေအတွက်လဲကျေးဇူးဥပက္ခရာအထူးပင်တင်ရှုကြောင်းကိုအခုလိုအခွင့်အခါကြုံကြောက်တဲ့အခါမှာအလေးနဲ့ပြောကြားလိုပါတယ်။ကျမတို့မြန်မာနိုင်ငံကိုကိုးစားပြုတဲ့ရှင်းနေတွေနဲ့ဥပဒေအကြံပေးတွေကတော့အင်္ဂလန်နဲ့ဝေလာပြည်နယ်ဆိုင်ရာရှင်းနေများအဖွဲ့ကအဖွဲ့ဝင်တဦးဖြစ်တဲ့ Mr. Christopher Staker London တက်ဆိုနိုင်ငံတကာပြည်မှုဆိုင်ရာဥပဒေနဲ့လူ့အခွင့်အရေးဌာနပါမောက္ခ Middlesex တက်ဆိုအပြည်ပြည်ဆိုင်ရာဥပဒေဌာနရဲ့ပမောက္ခလည်းဖြစ်တဲ့ Mr. William Chambers နဲ့ London မှာရှိတဲ့ Queen Mary တက္ကသိုလ်ရဲ့နိုင်ငံတကာပြည်သူ့ရေးရာဥပဒေဌာနကပမောက္ခလည်းဖြစ်ပြီး Kenya နိုင်ငံတရားလွှတ်တော်ရှိနေတဲ့အနုညာတခုံရုံးအဖွဲ့ဝင်လည်းဖြစ်တဲ့ Miss Phoebe Okawa တို့ပဲဖြစ်ကြပါတယ်ဒီတော်စုမြန်မာနိုင်ငံတို့ပြည်သူပြည်သားအပေါင်းရှင်နိုင်ငံတိုင်းနိုင်ငံတိုင်းဟာခက်ခဲတဲ့အချိန်ကာလတွေကိုဖြတ်သန်းရလေရှိပြီးဒီနေရာမှာကိုကျမတို့မြန်မာနိုင်ငံအနေနဲ့လဲရှောင်လွှဲလို့မရနိုင်ပါဘူးအဲ့ဒီလိုကြော်လွှားရတဲ့အခက်ခဲတွေကပဲကျမတို့ရဲ့အာသာချက်တွေအားနည်းချက်တွေကိုပြန်လဲသုံးသပ်ဆင်ခြင်ပြီးအာသစ် in the ဖြစ်ခြင်းနဲ့အမှားပြင်အမှန်ကိုဆောင်ရွက်ခြင်းတွေကိုပြုလုပ်နိုင်တဲ့အခွင့်အလမ်းတွေကိုရရှိစေပါတယ်ပုံမကောင်းစေဖို့ပုံမဖွံ့ဖြိုးတိုးတက်လာစေဖို့အတွက်ကျမတို့တွေးကြုံရင်ဆိုင်ရလာတဲ့စင်ခေါ်မှုတွေကိုရိုးသားဖြောက်မှစွာအပြုသဘောဆောင်စွာရင်ဆိုင်ကျော်လှောက်သွားနိုင်ဖို့အတွက်ရဲစွန်းတတ္တိနဲ့စင်ကျင်တုံတရားတို့လိုအပ်ပါတယ်။ဒီကနေ့တရားရုံးတော်မှာကျမတို့ရင်ဆိုင်နေရတဲ့စင်ခေါ်မှုတွေဟာတကယ်တော့ပြီးခဲ့တဲ့နှစ်အနည်းငယ်အတွင်းကဖြစ်ပွားခဲ့တဲ့ကိစ္စတွေကြောင့်တည်းမဟုတ်ပဲလွန်ခဲ့တဲ့ဆယ်စုနှစ်ပေါင်းများစွာကာလအတွင်းရခိုင်ပြည်နယ်မှာရှိနေခဲ့တဲ့လူမှုရေးစီးပွားရေးနဲ့နိုင်ငံရေးအားနည်းချက်တွေကိုလက်တွေ့ကြကြမျှမျှတတကင်တွေဖြည့်ရှင်းနိုင်ခဲ့တဲ့အခွင့်အရေးတွေကိုလက်လွတ်ဆုံးရှုံးခဲ့ကြတာကြောင့်လည်းဖြစ်ပါတယ်အတိတ်ကိုပြန်လဲပြောင်းလဲလို့တော့မရနိုင်ပါဘူးဒါပေမဲ့ကျမတို့အနေနဲ့တာယာလှပတဲ့အနာဂတ်ကိုတည်ဆောက်နိုင်ဖို့အတွက်လက်ရှိပြည်ဆောင်ပံကိုအကောင်းဆုံးသုံးချရမှာပါပြည်သူလူထုရဲ့ထက်တန်တဲ့စိတ်ဆန္ဒထက်တန်တဲ့စိတ်ဆန္ဒနဲ့ပူပေါင်းဆောင်ရွက်မှုမရှိရင်တိုင်းပြည်ရဲ့ဘယ်လိုအမျိုးသားရေးလုပ်ငန်းကိုမှအောင်မြင်အောင်ဆောင်ရွက်နိုင်မှာမဟုတ်ဘူးလို့လည်းကျမအနေနဲ့မကြာခဏဆိုသလိုထုတ်ဖော်ပြောကြားခဲ့ပြီးဖြစ်ပါတယ်။အဲ့ဒီလိုပြည်သူလူထုရဲ့ပူပေါင်းဆောင်ရွက်မှုတွေအမှန်တကယ်ထိရောက်အကျိုးရှိစေဖို့ဆိုရင်တွေ့ကြုံရင်ဆိုင်နေရတဲ့ပြဿနာတွေကိုကြည်ကြည်လည်လည်သိရှိနားလည်မှုပေါ်မှာအခြေခံရမှာဖြစ်ပါတယ်။ကျမတို့အနေနဲ့ရုံးတော်ကိုတင်ပြခဲ့ချိန်မှာမြန်မာနိုင်ငံတစ်ဝှမ်းလုံးနဲ့တဟိတ်မျိုးသားမကကပအနှံ့ပြားမှာရှိနေကြတဲ့ကျမတို့ပြည်သူတွေရဲ့ရဲ့ရဲ့ရောရောစောတကမတက်စတန်တခဲနဲ့အားပေးထောက်ခံမှုတွေဟာကျမတို့မြန်မာကိုယ်စားလှယ်အဖွဲ့အတွက်နိုင်ငံတကာတရားရုံးတော်မှာရှောက်လှဲစဉ်
တကယ်ကိုပဲခွန်အားတွေဖြစ်စေခဲ့ပါတယ်။ဒါပေမဲ့လည်းရုံးတော်အတွင်းမှာအမှုဆိုင်ရာရှောက်လဲမှုဖြစ်စဉ်တွေဥပဒေကြောင့်နဲ့နိုင်ငံရေးရာအကျိုးသက်ရောက်မှုတွေနဲ့ပတ်သက်ပြီးတော့အသေးစိတ်ကိုနားလည်သဘောပေါက်သိရှိလိုသူတွေအများပြားရှိနေကြအောင်မှာပါပဲ။ဒီအချက်လက်တွေကိုလည်းတတ်နိုင်သမျှပြည့်ပြည့်စုံစုံဝေမျှရှင်းလင်းပြပေးဖို့ကျမတို့မှတာဝန်ရှိပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးနှလုံးသားနဲ့သာမကအုံနှောက်နဲ့ပါခိုင်ခိုင်မာမာရှင်းရှင်းလင်းလင်းသိမြင်နားလည်မှုကြောင့်ပြည်သူတွေဟာကျမတို့နဲ့တသွေးတည်းတသားတည်းရှိနေမယ်ဆိုရင်ကျမတို့နိုင်ငံအတွက်တန်ဖိုးကြီးခွင့်အားခွန်အားတွေဖြစ်လာမှာပါ။လက်ရှိအချိန်မှာကျမတို့အနေနဲ့တရားရုံးတော်အတွင်းကရှောက်လဲမှုဖြစ်စဉ်အပြည့်အစုံကိုအများပြည်သူသိရှိနိုင်ဖို့အတွက်မြန်မာဘာသာပြန်ဆိုမှုတွေဆောင်ရွက်နေပါပြီ။ဒါအပြင်ကျမတို့နဲ့အတူ The Hague မြို့ကိုသွားရောက်ခဲ့ကြတဲ့မြန်မာကိုယ်စားလှယ်အဖွဲ့ဝင်တွေအနေနဲ့လည်းတရားရုံးလျှောက်ဆဲမှုတွေနဲ့ပြည်ပြည်ဆိုင်ရာပြည်မှုဆိုင်ရာတရားစီရင်ရေးနဲ့ပတ်သက်တဲ့ဥပဒေရေးရာနိုင်ငံရေးရာနဲ့တန်တမာရေးရာရှုထောင့်အမြင်တွေကိုဆွေးနွေးတင်ပြနိုင်တဲ့သကဝိုင်းတရားကိုမနေ့ဖြန်မှာထုတ်လွှင့်သွားဖို့လည်းရှိပါတယ်ဒီလိုမျိုးသကဝိုင်းဆွေးနွေးပွဲတွေကိုပြည်သူအများကစိတ်ဝင်စားစောင့်ကြည့်ပြီးဒီမှုကိစ္စကနေမြန်မာနိုင်ငံအပေါ်ကြားရောက်လာနိုင်ဖို့ရှိတဲ့အကျိုးဆက်တွေကိုဒါမကမြတ်မောက်ကာလရဲ့အပြည်ပြည်ဆိုင်ရာတရားရေးစနစ်အကြောင်းကိုကြဲကြဲပြန့်ပြန့်နားလည်သဘောပေါက်လာနိုင်ကြမည်လို့လည်းမျှော်လင့်ထားပါတယ်။ဒီမအနေနဲ့အမိမြန်မာနိုင်ငံရဲ့ကိုယ်စားလှယ်အဖြစ်တရားရုံးတော်ကိုဒီကနေ့ရခိုင်ပြည်နယ်ရဲ့ပဂတိမြေပြင်အခြေအနေဆိုင်ရာအချက်အလက်တွေကိုသာမကဒီဒေသမှာဖြစ်ပွားနေတဲ့ပဋိပက္ခတွေရဲ့အရင်းခံရေသောင်းကြီးရဲ့သမိုင်းကြောင်းနောက်ခံစီးပွားရေးလူမှုရေးနဲ့စီရေးဆိုင်ရာအချက်အလက်တွေကိုလည်းရှင်းလင်းပြောကြားခဲ့ပါတယ်။ဒီလိုတင်ပြနိုင်ဖို့ရာအင်တာမှအရေးကြီးပါတယ်။ဘာဖြစ်လို့လဲဆိုတော့ဂမ်ဘီယာနိုင်ငံကိုယ်စားလှယ်ဂမ်ဘီယာနိုင်ငံဘက်ကရှင်းနေတွေဥပဒေကြံပေးတွေအနေနဲ့ဒီအချက်အလက်တွေကိုလစ်လျူရှုခဲ့ရုံတင်တာမကဘူး။ဒီပဋိပက္ခတွေကိုအစပြုဖြစ်ပေါ်စေခဲ့တဲ့2016ခုနှစ်နဲ့2019ခုနှစ်အတွင်းကအာဆာရဲ့တိုက်ခိုက်မှုတွေအကြောင်းကိုပါယုံလေးလောက်ပဲပြောကြားခဲ့ပါတယ်။ဒါအပြင်ရခိုင်ပြည်နယ်မှာတွေးကြုံရင်ဆိုင်နေရတဲ့စိန်ခေါ်မှုတွေကိုပုံမူပြီးခက်ခဲရှုပ်ထွေးစေတဲ့တပ်မတော်နဲ့ AA လက်နက်ကင်ဖွဲ့ကြားဒီကနေ့အထိဖြစ်ပွားနေတဲ့လက်နက်ကင်ပဋိပက္ခတွေအကြောင်းကိုလုံးဝထပ်တင်ပြောခဲ့တာမျိုးလည်းမရှိခဲ့ပါဘူး။ဒီမှာအနေနဲ့ဒီလိုမျိုးလက်နက်ကင်ပဋိပက္ခတွေရင်ဆိုင်ကြုံတွေ့နေရတဲ့အခြေအနေမျိုးတွေမှာလူခွင့်ရေးချိုးဖောက်မှုတွေရှိနိုင်တယ်။တရားမျှတမှုနဲ့တရားဥပဒေစိုးမိုးရေးနဲ့ဆက်လျင်းပြီးနိုင်ငံတကာကလက်ခံထားတဲ့စံနှုန်းတွေနဲ့တွေးဖီးနိုင်တယ်ဆိုတဲ့အချက်ကိုအငင်းမပွားခဲ့ပါဘူး။ဒါပေမဲ့လည်းဒီလိုချိုးဖောက်မှုတွေကိုလူမျိုးပြုံးတိမှုနဲ့လူမျိုးပြုံးတိစေဖို့ရည်ရွယ်ချက်ရှိရှိဆောင်ရွက်တယ်လို့မတတ်မှန်နိုင်ပါဘူး။ချိုးဖောက်သူတွေကျူးလွန်သူတွေရှိခဲ့ရင်ဥပဒေနဲ့အညီအရေးယူမှုတွေဆောင်ရွက်မှာဖြစ်တယ်လို့ဒီလိုအရေးယူရန်ဆန္ဒနဲ့အရေးယူနိုင်စွန်းလဲကျမတို့အနေနဲ့အပြည့်အဝရှိနေပါတယ်။ကျမတို့နိုင်ငံဟာဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီပြည်တွင်းတရားစီရင်မှုဖြစ်တဲ့စစ်ဘက်ဆိုင်ရာတရားရေးစနစ်အရက်ဖက်ဆိုင်ရာတရားရေးစနစ်တွေကနေပြည်သူတွေအားလုံးရဲ့အခွင့်အရေးတွေကိုဥပဒေကြောင်းအရကာကွယ်ပေးသွားဖို့တန်တိတ်ဆန်ချထားပြီးသားဖြစ်ပါတယ်။အတိုက်ဝိုင်းတွေကြားကာလရှည်ကြားတည်ရှိနေခဲ့တဲ့လူမှုရေးဆိုင်ရာပဋိပက္ခတွေကြောင့်ဖြစ်ပေါ်လာခဲ့တဲ့ဖွံ့ဖြိုးမှုနှိမ့်ချတာတွေဆင်းရဲနှောင်းပွားမှုအမြင့်တွယ်နေခဲ့တာတွေကြောင့်အလွန်တရာကျဲပြန့်နေတဲ့ရှုပ်ထွေးလာတဲ့စိန်ခေါ်မှုတွေအဖြစ်ကိုဖီအာနန်ကော်မရှင်ကတတ်မှတ်ဖော်ပြခဲ့တဲ့ကိစ္စရပ်တွေကိုဖြေရှင်းနိုင်ဖို့အတွက်ကျမတို့ခိုင်ခိုင်မာမာဆောင်ရွက်နေတဲ့ကြိုးပမ်းဆောင်ရွက်ချက်တွေကိုလည်းတရားရုံးတော်ကိုရှင်းပြပြောကြားခဲ့ပါတယ်။ဂမ်ဘီယာနိုင်ငံကတရားရုံးတော်ကိုရှောက်ထားခဲ့တဲ့ဂျားပြစီမံဆောင်ရွက်ချက်တွေဟာကျမတို့ရည်မှန်းချက်ထားကြိုးပမ်းဆောင်ရွက်နေတဲ့ရေရှည်တည်တံ့ခိုင်မြဲတဲ့ငင်းချမ်းရေးဖွံ့ဖြိုးတွတ်တဲ့ရေးနဲ့ပြန်လဲသက်မြတ်ရေးအတွက်မလိုလားအပ်တဲ့ဆိုးကျိုးတွေတက်ရောက်လာစေနိုင်ပါတယ်။ကျမတို့ဘက်ကရှင်းနေတွေဟာတရားရုံးတော်အနေနဲ့ဂျားပြစီမံဆောင်ရွက်ချက်တွေချမှတ်ဖို့မတင်ကြောင်းကိုခြေပပြီးလျှောက်လှဲခဲ့ပါတယ်။ပပောက်ခရှေးဘတ်အနေနဲ့ဂမ်ဘီယာနိုင်ငံကလျှောက်ထားချက်ဟာဂျားပြစီမံဆောင်ရွက်ချက်တွေချမှတ်နိုင်ဖို့အတွက်သတ်မှတ်ချက်တွေနဲ့ကန့်ကျင်မှုမရှိယုတ်တိမတန်ဘူးဆိုတာကိုပြပြပြင်းထောက်ပြခဲ့ပါတယ်။
ทีนี้เจ้ามิสเตอร์สเตเกอร์ก็เลยที่นั่นยิ่งสิริหูยเต็มเปล่าชาวเลี้ยงหมูมีอะไรใครมาจะไม่ใช่เจ้าเป็นเลขาเก็บไปเลยเอริเจ้ามามิสโอโกวาอยากให้พี่เนี่ยมาสาธุไม่ยากไหนเอาที่ไกลนี่น่าตัวไหนเลยเช่นนี้ไม่ใช่เดี๋ยวน้องมาเลยจิโร่เช่นนี้มีเพื่อนหลานไหนไม่ลาลาไม่ใช่เด็ดด้วย แต่เพื่อการต้องสูญเนี่ยจะเป็นสิ่งสำคัญที่กูช่างมาปูมันรู้อะไรผู้ชายกูเชื่อเสียเลยเก็บไปเลยการเดียร์นั่งอ่านเด็กก็เสียเลยเจ็ดห้าลุลล่าต้องสงสารสิ่งเสียอยู่เพื่อเอฟเอฟเอ็มเนี่ยสิ่งข้างจะมาพบยาทารีสุดเสียเจ็ดอีกูเชื่อข้างทาร์ดาไปพิบไปเลยเอริสงสารสิ่งเสียอยู่เพื่อกูลูกคนยังกังสีมาเพื่อสิ่งเกี่ยวกับที่มารุนนั่งอ่านเล่มขังเก็บเอาอุบลีเจ้าอายา小来些队伍，对着门那片，你妈有没当家嘛？说你错很多嘛，就罢了，哪上家吧？第二次你妈能按到比如比如帮生，这帮人呢，第二用着嘛，那送被片表价给俺妈了，没都怪俺母的价格，你也母的伤害伊。比如对伊拉拉刚的朋友做点生意，人家伊呢，朋友做点伊破伤呀嘛，就对伢们辛苦母的个。 交换那一路个，超过平常时买，从下前面个，第二是伊生呀，伢们今年苗民呢，新疆中的呀，别话说差别，第二都是哩奶奶，咱们北方里面路苗林江，太平表姐给办的。第二嘛罗，你妈那个也老送小学姐这个，顶边一年，你用出办的，今嘛罗也老送小学姐这个罗，用到也五百八百七十，三百年一样的讲。 那头呢是高谷呢，December拉十一年嘛，十年呢段段段个的，江边这面也是讲，用到你呢，恁到要干马路有啥的，啊，车车两面不嘛，去看月了讲，用到啊，你妈那个你呢，你大爷看住那个咯，对，江边嘛用来都用到都段段他的木格啥啊，用到是嘛白撇撇啊，你。 都嘛好，刚毕业嘛，当时的家边是嘛，上面吃面啊，白吃白盐是比小孩给他批发的。第二是慢慢人家就比如比他帮闲，啊，过来是一切嘛。今嘛多年呢，第二用着也是用送下吃过，上山大伯呗批发的。第二用着啊是人家过南面生的娃儿，对嘛，吃嘛大伯呀，心里巴的。今嘛多年呢，第一部给啥个，悠悠哒哒。 别别松松，等别给他批点评。今嘛都也新年队，今嘛都也五百里江北队也七八小来接队下来，五百里江也密码中山东队呢。啊，你看看妈妈等别给他批吧嘞。在幺哥吧，刚中九班上面别个家的五百里一块，密码过着来一块文队呢，别人啊帮补别个家的路跑干部队阿龙哥。 今嘛路南岸嘛，苦了没有？也给啥的呢？人生中队也拉下进看嘛，业绩比最先家属出来的。今嘛路南岸南家干的，他看阿伯给家的，今嘛路也比如对也文阳部队下来，今嘛路破文阿龙队，破么片来的，谁家空阿瑞，谁给办的？大家今嘛路南岸队路阿点钱。 业绩的钱嘛，就把这个文员阿伯给家的，比如露露姐，这些龙哥来来来来，这是真实讲，来呢要家里边的。要把在马新里的，人家南边个他们家，Australia， 这帮，美国人家都路，两位国家的人家队呢，你们人家阿比如对下来，The Hague University要来比文员阿伯给家来的，第六来要文员家队的，你哈。 我姐姐话强大组队，没好家比没嘞。今嘛都帮忙查实嘞，七千米的，用积木硬硬的，哪有阿伯个家的？七八嘞。啊，前两个月来要家组队个，The Hague 庙嘛，七千二三家的，你妈对个，伊当时米达是为咩事的呢？你也听见，啥都不要的，女水母队呢，都落叶因家队个，旁边来看个家的过来，对起这样吧嘞。 第一天个就巧哈，啊，前两个大批看有差多的，批价比没嘞，但不差呀。的阿伯文阳户家的，有料多给他们，没事给吧？这个罗，人家大批没说了哈，我不得别强调这个批比。今嘛罗也，谁问呢？今嘛罗也，农家的，熟悉帮生户家的，开嘛的，营养户也，这些个后面批罢了。
也别么为难你牛母西龙母对师母切干地能按照也写起嘛人生中对我也写的辛苦母盘的面部这边都人生就多多嘛是吧的那不知道来这边都来不要问样别的的比如比大的这边都也比当初也大致的哈因为他们人人接接呢十三年后时间时期呢十三年后这边都对给他的卡家因为他们公寓吧的这边都也能按住能按大的哈地路谁的地西的地路生西的是吧可怕你不要对多了吧的大家没路陪路陪屁屁这边都人才呢阿龙都是外边跑其实对吗